မြန်မာပြည်သက်တွေအတွက်သတင်းကောင်းတစ်ခုပါလို့ပါတယ်။လာမယ့်စက်တင်ဘာလ3ရက်နေ့ညနေ3နာရီမှာမြန်မာ TV နဲ့မြန်မာ Facebook တို့ကနေတိုက်ရိုက်ထုတ်လွှင့်မယ့် Four Hour Head Talk အစီအစဉ်မှာရန်ကုန်မြို့ဗီတိုရီယာစေယုံရဲ့နှလုံးနဲ့သွေးကြောဌာနမှနှလုံးနဲ့သွေးကြောအထူးကဆရာဝန်ကြီးဒေါက်တာရာဂူးကဝေးရပါနှလုံးရောဂါများအကြောင်းခေါင်းစဉ်နဲ့ဆွေးနွေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်လိုက်ပါတယ်။ဒီအစီအစဉ်ကိုမြန်မာ Facebook ကနေလည်းတိုက်ရိုက်ထုတ်လွှင့်မှာဖြစ်လို့မြန်မာ Facebook Page ကနေ၄ခုနေပေးပို့နေမြန်းနိုင်ပါတယ်။